ဒီနေ့အတွက်ထိုင်းလီဝမ်ပွဲစဉ်ဆန်တဲ့ပွဲကစားပြီးချိန်မှာတပွဲနိုင်သုံးပွဲတည်းကစားပြီးရမချမ်းမှတ်တာရရှိသေးတဲ့လမ်းဖော်ဝါရီတင်ဟာတန်ဆင်းဆောင်တိုက်ပွဲကနေလွန်မြောက်နိုင်မှုအတွက်သူတို့ရဲ့နီးပြားချုပ်ဒုစစ်ကိုနိုဝင်ဘာလ9ရက်နေ့ကနှစ်ဦးသဘောတူလမ်းခွဲခဲ့ပြီးဖြစ်ပါတယ်။အမဘေးစီယာရဲ့အောက်ခြေမှာယက်တီနေတဲ့လမ်းဖော်ဝါရီတင်ဟာမြန်မာသင်းရဲ့တောင်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ပတ်သက်
ဒီနိုင်ငံတွေကိုဖွဲ့စည်းနိုင်ဖို့အတွက်ထိုင်းလီဒူမာတုံးကအသင်းကိုအကောင်းဆုံးကင်တွယ်ပေးနိုင်ခဲ့တဲ့နီးပြားချုပ်ကိုထုတ်ပယ်ခဲ့ပြီးထိုင်းလီဝမ်ကလပ်ဘန်ကောက်ကလပ်နီးပြားချုပ်ဒူစစ်ကိုခေါ်ယူကင်တွယ်စေခဲ့ပါတယ်။ နီးပြားချုပ်ဒူစစ်ကလည်းထိုင်းဘောလုံးလောကမှာအောင်မြင်ဆုံးကွင်းလှည့်ခံစေကစားသမားတယောက်ဖြစ်ခဲ့ဘူးသလိုနီးပြားပွားမှာလည်းဘန်ကောက်ကလပ်အသင်းနဲ့တူ2019ခုနှစ်ထိုင်းလီဒူချန်ပီယံဆုပလာနဲ့2020တဲ့ထိုင်းလီဝမ်ချန်ပီယံဆုပလာတွေကိုရယူပေးနိုင်ခဲ့တဲ့နီးပြားကောင်တယောက်ဖြစ်ပါတယ်။နီးပြားချုပ်ဒူစစ်ဟာလမ်ပါဝါရီအသင်းကိုဘန်ကောက်ကလပ်အသင်းတုံးကလိုမျိုးပဲရှက်လက်ကောင်းတဲ့ယ
ပြည်နေတဲ့နာမှုပစ်ချရာအသင်းကိုအနိုင်ကစားနိုင်ငံပြီးပရော့အက်ဖ်စီပိုလစ်တဲတို့နှခွန်အသင်းတို့ကိုတရေကစားနိုင်ငံပြီးမဲ့ကျန်ပွဲစဉ်တွေအားလုံးရှုံးနိမ့်ခဲ့တာကြောင့်ရှမ်းမတ်ချောင်းမတ်တာရရှိသေးပြီးထိုင်းလိဝမ်ရဲ့အဆင့်ဆက်ချောင်းနေရာမှာကျန်တိုက်နေရတာဖြစ်ပါတယ်။ဒါကြောင့်လန်ဖွန်ဝါရီယာအသင်းရဲ့လူကြီးပိုင်းကဒီပုံစံနိုင်ဆက်သွားရင်လန်ဖွန်ဝါရီအသင်းအနေနဲ့
ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်။